မ္မချစ်ခင်ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာဒီနေ့မှာဆိုရင်တော့ဓမ္မချစ်ခင်ပရိသတ်များကိုဒဂုံမြို့တင်မြောက်ပိုင်းမြို့နယ်ဒုက္ခမြေစုသာသနာကျိုးတော်ဆောင်ဖွဲ့မှကြီးမှုကျင့်ပါတယ်စတုထအကျင့်မြောက်စွန်းစံတော်ဆက်ကက်လောင်းလူဝဲခန္ဓာကြီးကိုပရိသတ်များကြည့်ရှုရင်ကုသိုလ်တိုးပွားနိုင်အောင်ရိုက်ကူးတင်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျာဒီနေ့ခန်းနာဟာဆိုရင်တော့ဒဂုံမြို့တဲ့မြောက်ပိုင်းမြို့နယ်ဒုက္ခမြစ်စုသာသနာကျိုးတော်ဆောင်ဖွဲ့မှကြီးမှုကျင့်ပါတယ်စတုထအကျေမြောက်စွန်းစံတော်ဆက်ကက်လောင်းလူပွဲခန်းနာကြီးပဲဖြစ်ပါတယ်ခင်ဗျာအခန်းနာမှာတော့ကျောင်းတိုက်64ကျောင်းမှတန်ဃာတော်ရှင်သူမြတ်များနဲ့တီလာရှင်ဆရာလေးစုစုပေါင်း969ပါးတို့ဟာစွန်းစံတော်စီစေးအပြင်အခြားလူပဲဝိတုပစ္စည်းများကိုလောင်းလူကြမှာပဲဖြစ်ပါတယ်ဒါအပြင်ကျောင်းတိုက်တီတီယာငွေသားပရိသေပင်များကိုစာရေးတံမဲဖောက်ကလူတန်းသွားမှာပဲဖြစ်ပါတယ်အခမ်းအနားမစတင်မီမှာတော့ကျောင်းတိုက်တီတီမှာတန်ဃာတော်ရှင်သူမြတ်များနဲ့တီလာရှင်ဆရာလေးများကအခမ်းအနားကျင်းပရာဗဟုမန်းတဲ့အတွင်းသို့ကြွရောက်တော်မူလာကြပါတယ်အခမ်းအနားကိုနမောတတသုံးချင်ရွတ်စိုးဖျားကတော်ပြီးဖွင့်လှစ်ခဲ့ပါတယ်မြို့နယ်လုံးကျွတ်ဆွမ်းစံတော်ဆက်ကလူရန်ပွဲတန်ဃာတော်တွေကိုလူရန်နိုင်တယ်ဆိုတဲ့ဘာဖြစ်လို့လူသားနိုင်တာလဲသာသနာပြုတဲ့နေရာမှာသာသနာအကျိုးဖြစ်အောင်စိတ်ရွှေဇွဲတန်တိတိခံပြုရန်သာသနာအဲ့ဒီနောက်မှာတော့ကျောင်းတိုက်တစ်ခုချင်းစီအားမဲဖောက်ကစည်ရေးတံမဲဖြစ်ငွေသားပရိသေပင်များကိုအလူရှင်များကဆက်ကက်လူရန်ကြပါတယ်ရက်ွက်အသီးသီးမှတရာကြီးပြူကြတဲ့အလူရှင်များကလည်းစွန်းစံတော်အပြင်လူပွဲဝိတုပစ္စည်းများကိုလောင်းလူကကုသိုလ်ဒါနပြုကြပါတယ်